တော့ကျွန်တော်တို့ကကားတည်းကိုစကြည့်ဆိုရင်အဲ့တော့ကျွန်တော်တို့ကဖုန်းလဲဆက်တယ်စကရင်လဲကြည့်တယ်โอเคတယ်ဆိုရင်ကျွန်တော်တို့ကကားတည်းကိုသွားကြည့်မယ်ဆိုရင်ကားတည်းကိုအကြမ်းမြင်ရတော့ပတ်ကြည့်ရတယ်ဘာလို့အကြမ်းမြင်ရပတ်ကြည့်ရလဲဆိုတော့ကျွန်တော်တို့ကကားတည်းကငါလက်ခံနေတဲ့အနေထားရှိပါမလားဆိုတော့တန်ရှင်းတတ်မှုရှိပါမလားဆိုတော့ပတ်ကြည့်ရတယ်နော်တချို့စီးတဲ့လူကကျွန်တော်ကားသွားကြည့်ဦးတယ်နော်ကားကိုရေးလဲမစေးဘူးအင်ဂျင်ကလည်းစေးမထားဘူးအပေါ်မှာလည်း secret ခုံတွေညပတ်တယ်အကုန်လုံးပစ္စလခက်ကိုသွားတယ်အမိုက်စင်းနဲ့ရောင်းမလားဝယ်တယ်ကျွန်တော်ပြောတာအမိုက်စင်းနဲ့မင်းကောက်ရောင်းမလားဝယ်မယ်အမိုက်စင်းမဟုတ်ဘူးရွှေစည်းလိုချင်ရွှေစည်းဆိုရင်မင်းရွှေလိုလောက်ထားလေအဟောင်းဝယ်ပြီဆိုရင် quality is a price အရေးသွေးရဈေးနှုန်းမဲ့ဒီကားက2019ခုနှစ် factory ကထုတ်တယ်2019ခုနှစ် factory ကထုတ်တယ်2000နဲ့20ကျွန်တော်တို့လက်ထဲကိုရောက်တယ်ငါးလပိုင်းမှာ2021 20 21 22နှစ်နှစ်ရှိပြီးသွားပြီကီလို2000ပဲရှိသေးတယ်အဲ့တော့ကျွန်တော်ပြောချင်တယ်ဆိုလို့ရတော့ခုနှစ်နဲ့လည်းမဆိုင်ဘူးဒါကြောင့်တချို့ကားတွေကီလိုငယ်နေတယ်ဆိုတာတဘာဝကြတယ်လူတိုင်းကဖဏတ်တရံနဲ့မဟုတ်ဘူးလေလူတိုင်းဟိုအနေထား actually ကိုတွေးနေကြအတွေးအခေါ်နဲ့ကိုမြင်နေကြအရာနဲ့သူများကိုကိုပေတန်သွားတိုင်းလို့မရဘူးတတိထားတာတတိထားတာပဲတတိထားတာတတိထားပါလူရန်သာဖောင်းဆောင်ရှိနေတာပဲအဲ့ဒါတွေအကုန်လုံးကိုယ့်ပြည်နဲ့ရှောက်တိုင်းလို့မရဘူးဒါလည်းတတိထားဖို့လိုတယ်တပ်ပုံကြည့်ရမယ်ဖုံးဆက်လို့ okay ပြီကားတော့ကြည့်တယ်တတိလို့ဝင်ပတ်ကြည့်ရမယ်အကြမ်းမြင်အိုက်ကားကြီးအခြေအနေကောင်းရဲ့လားအဲ့ဒါကိုကျွန်တော်တို့ကြည့်ဖို့လိုတယ်အိုက်ကားကြီးအခြေအနေမကောင်းလားကျွန်တော်တို့ကြည့်ဖို့လိုတယ်တတိလို့ဝင်ပတ်ကြည့်ပြီးမှပထမဆုံးစလုပ်မယ်လို့ကအင်ဂျင်ကန်ဖွင့်ရမှာကျွန်တော်တို့ကအမြဲတမ်းပြောရလက်ရလက်သားလို့ကျွန်တော်တို့ပြောတယ်ဒါ2020ပဲလက်ရလက်သားပဲပြတ်မလဲကျွန်တော်ပြောလိုက်မယ်ကျွန်တော်တငယ်ချင်းနဲ့ကျွန်တော်နဲ့က 1R series မှာအတူတူဝယ်ထားတာအဲ့ဒီကောင်ရဲ့ကကီလို4000ရှိတယ်ခေါင်းတိုက်ထားတာဒီကိုဝင်ထားတာရောင်းမလိုက်ပြီကျွန်တော်ရောင်းလည်းရောင်းမပေးဘူးကျွန်တော်လှုပ်လည်းလှုပ်မပေးဘူးကျွန်တော်ပြောချင်တာကကားတည်းရဲ့ကြန့်ခိုင်မှုနဲ့ကားတည်းရဲ့အတိုက်ခိုက်ရှင်းမှုက modern နဲ့မဆိုင်ဘူးပိုင်ရှင်းနဲ့လည်းအများကြီးဆိုင်တယ်အဲ့တော့ကျွန်တော်တို့အကောင်ရရင်ပြဿနာမရှိပါနဲ့ဂျင်းရရင်တော့ကျွန်တော်တို့သေပြီမားလို့မရဘူးလေကျွန်တော်ပြောတယ်လေ800လေးဘယ်လိုမားလို့ရမှာလဲ900လေးမားလို့ရမလားဘယ်နှခါမားမှာလို့လဲ3400ဘယ်သူကလွတ်ပြစ်မှာလဲဒါဟုတ်ဘယ်သူမှလွတ်မပြစ်ဘူးโอเคအဲ့တော့ကျွန်တော်တို့ကအခုဒီကားတွေကတော့အစ်စ်တွေဗျာအစ်စ်တွေကဘာမှကြည့်ကြရမလို့ပါဘူးသူတို့ဇကားကိုကျွန်တော်လက်မခံဘူးသူတို့အကြောင်းပြောပြတာကျွန်တော်ပြောတာကိုနားလည်းမလားမသိဘူးအစ်စ်ပဲကြည့်ကြရမလို့မဟုတ်ပါဘူးအစ်စ်လည်းကြည့်ရမယ်ကိုယ်ဉာဏ်ကြည့်ရမယ်ဆက်ရမယ်ဘာဖြစ်လဲကျွန်တော်တို့ငွေဖြစ်နေလို့ကျွန်တော်တို့ငွေကျွန်တော်တို့ဘောကကျွန်တော်တို့ချွေးနေစားတယ်။ तू အပိုင်စောတာအပိုင်စောတာပိုင်မီဆိုလို့တဲတာ။အသိခံတဲ့လူတွေကိုကြည့်ပါအပိုင်ကြက်အပိုင်တိတ်တာ။မထိတိတိမဟုတ်ထိသွားပြီးဟဲ့ဆိုရင်အဲဆုံးယာကနန်းရောက်သွားတာ။ထိသွားပြီးဟဲ့ဆိုယာကနန်းရောက်သွားတာ။ဒီကားမှာလဲကျွန်တော်တို့ဒီရဲ့ဆက်တာတွေအကုန်ကြည့်ပါ။သူ့မှာလဲသူ့ရှိသင့်ရှိလိုက်တဲ့ဟာတွေရှိတယ်။အဓိကကတော့ကားကိုများများကြည့်ပြီးဖို့လိုတယ်။တစ်ခုနဲ့တစ်ခုနဲ့ model ပေါ်မှာမူတည်ပြီးတော့ဒီဆောက်ပုံမတူဘူး structure မတူဘူး။မနဲ့ဒါလက်ခံတယ်ဒါပေမဲ့ဒါကအင်ဂျင်ကန်အစ်စ်အကိုကြီးကြီးဒီမာကင်တွေအကိုလာကြီးကြီးရှေ့တိုးလိုက်နော်အကိုလာကြီးကြီးဒါအင်ဂျင်ကန်အစ်စ်အင်ဂျင်ကန်အစ်စ်ဒီဘာမှသူ့ပစ္စည်းနဲ့သူမာကင်နဲ့တာဒါလည်းဆိုကျွန်တော်ဂျပန်မာကင်လို့ခေါ်တယ်ဂျပန်နိုင်ငံကားတွေကိုကျွန်တော်တွင်းခဲ့တဲ့အချိန်ကဒီလိုမာကင်များတဲ့ဟာတွေက temperature နည်းနေတဲ့အချိန်မှာအသုံးနည်းနေတဲ့ကားတွေမှာဒီလိုမာကင်တွေပါလာတယ်ဒီလိုမာကင်တွေပါလာလက်ရှိလည်းမမြောက်ဒီလိုဘာလို့ဘက်မှာစီးနေတဲ့ W ကားတွေမှာမာကင်တွေပါတယ်ပြောလေလန်ဒါရေးဆွဲလာတာကိုမက်ကင်နေပါတယ်အဲ့တော့ပြောချင်တာကအင်ဂျင်ကတခန့်ဒီလိုပဲတက်ရက်နေရမှာဒါဆေးထားတာမဟုတ်ပုံမှန်စီးတဲ့ကားရောင်းမှလည်းမဟုတ်ဒါစီးနေတာအဲ့တော့ကျွန်တော်တို့ကနံပါတ်ပြားထိတယ်မနံပါတ်ပြားမထိဘူးနံပါတ်ပြားနေကြော်လာပြီဆိုကျွန်တော်ဒီရောက်လာမယ်ရှယ်ရောက်လာမယ်အဲ့တော့ဆက်ခနဲ့ထိလိုက်တာ ਨੇ အမှန်တော့ဒါတွေအကုန်လုံးကလေ resistant ခံနိုင်အောင်လုပ်ထားတာဘမ်မာဆိုတာကားတိုက်လို့ရှိရင်အချိန် short ချနိုင်အောင်လုပ်ထားတာဘမ်မာနဲ့တက်လိုက်ရင်ဘုံပိုင်းဆိုရင်တုံတုံဟိုကီလို10ကီလိုကီလို20လောက်ဟာခံနိုင်ရင်ရှိတယ်ဘော်ဒီမထိသွားဘူးဘမ်မာပြန်ကန်ထုတ်လိုက်တာဘယ်လောက်ဒီကန်နိုင်အောင်လုပ်လာလဲဆိုတော့အဲ့ဘမ်မာပြီးသွားရင်အထဲမှာကျွန်တော်တို့ကဟိုဟာပေါ့ဖော်ပြတစ်ဆက်ခံထားသေးတယ်အဲ့ဒါကတန်တန်ချင်းဟိုဒါရိုက် impact မဖြစ်အောင်လုပ်ထားတာအဲ့ဒါပြီးတော့မှနောက်ကတန်ဟင်းကလန်းလို့ဒီလိုဒဲကာထားတဲ့အလွှာနဲ့လာတာအဲ့ဒီဟာတွေတစ်ချောင်းချင်းတွေကျွန်တော်တို့ကြည့်ရမယ်ကားတိုင်းမှာရှိတဲ့အဲ့ဒီလွှာတွေအကုန်လုံးရှေ့မှာတန်တန်းတွေကန့်လန့်ဖြတ်တွေခံထားတာအဲ့တန်တန်းတွေကပုံမှန်သွင်းစေးသားရှိနေရမယ်ပုံမှန်စေးစားရှိနေရမယ်နောက်ပြီးတော့ကျွန်တော်တို့ဓာရီကအစ်စ်တွေဖြစ်တဲ့အတွက်ကိုကြည့်စိတ်အောင်ကိုးနေရမျိုးမရှိဘူး
မူလီယာမူလီပဲမူလီပဲမပါမရှိဘူးဘာလို့သူစိတ်မုံမှာတတ်တာလေအရင်ကျွန်တော်ပြောခဲ့ဘူးလေစိတ်မုံမှာတတ်တာအဲ့ဒါဖြုတ်ကြည့်လိုက်တဲ့အောက်မှာစေးသားရှိတယ်စေးသားစီးပိုင်မနေဘူးဟုတ်ပြီနော်အဲ့တော့ဒီတက်တွေကျွန်တော်အရေးကြီးတယ်ဒီတက်တွေဒီတက်တွေကကျွန်တော်တို့အများကြီးစကားပြောနေဟိုမှာအတက်ကလေးကျိုးနေတယ်ဆိုရင်ဒီဟာဒီကဒီဟာတက်ဒီလက်နဲ့ထောင်းမိတာလားစိုက်ကားနဲ့ပုတ်မိတာလားစပိန်နဲ့ပုတ်မိတာလားတောင်းတောင်းပုတ်လို့ကျိုးတယ်ဆိုဘာဖြစ်လဲဘာမှမဖြစ်ဘူးပေါ့အဆိုးဆိုးဝါးကြီးဆိုရင်တော့ကျွန်တော်တို့ပြဿနာရှိတယ်လေကျွန်တော်တို့အခုပြောနေတာအကုန်လုံးကလှဖို့ပြောနေမှာမဟုတ်တာကျွန်တော်တို့ပတ်စံနေလစ်မသွားဖို့ပြောနေတာဒါကုံတက်တယ်လေဒါကုံတက်တာပဲဟုတ်လားမီးလုံးနေဆိုတော့ဒီမှာအတက်တွေကျွန်တော်တို့ဒီမှာမီးလုံးအတက်တွေဆိုတကြည်ရှင်းနေတယ်ရှင်းလင်းနေတယ်ဒီဘက်မှာထိန်းထားတဲ့အတက်တွေတွေရှိတယ်ဒီလိုထိလို့ရှိရင်ဒီဟာထိမှာပေါ့ဒီမီးလုံးက15သိန်းလောက်တန်းတယ်ဆိုရင် तू ပဲဝယ်တော့မလဲသူ့ကြောင့်ဖြစ်တာပဲသူ့ဘာသူပဲဒီနားမှာကော်လေးနဲ့ဆက်ပြီးတော့ကျွေးလိုက်မှာပေါ့အခုလက်ထဲရောက်လာလို့ကြန့်ခိုင်မှုကယော့လာပြီဒီမီးလုံးကမခိုင်ဘူးဆိုရင်ဇာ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 အဲ့ဒီတံမခံနိုင်ဘူးဆိုရင်အစအနေဆုံးပြန်လဲလိုက်တော့မီးလုံးကလည်းအခုကကလူကမီးလုံးလိုဟာမျိုးတော့၉သိန်းလောက်တန်တယ်စပြီးဇက်လန်းနေရနော်နော်အဲ့တော့အရာလုံးအခုကဈေးကြီးသွားပြီလေကျော်ပါတစ်ချောင်းကအရင်တော့ခက်က5,000-6,000ဆိုရတယ်အခုမရဘူး3,000-3,500ခွဲကြတယ်မှာကောင်းကောင်းဆိုရင်3,000-3,500ခွဲကြတယ်ရောက်တယ်ဒီတဲ့ပိုကောင်း2,000-3,000ခွဲပဲဒီတဲ့ပိုကောင်းလို့ရှိရင်တချို့15,000-10,000တော့မှားသေးတာနိုင်ကြဘူးတို့ကျော်ပါလေးတွေပါဆို15,000တွေပါအစ်စ်ချွတ်တွေပါလာလား15,000-30,000အရင်ခက်ကအစိတ်တောင်ဝယ်တက်တဲ့လူကရှိသေးတယ်အဲ့တော့ just ကျွန်တော်တို့ကဒီကားကောင်းကိုကျွန်တော်တို့အရင်ကြည့်ရမယ်ကျွန်တော် generation 30ပြပြီးသွားလို့ခုနကစကားပြောထားတယ်အခုတော့မမြင်ဘူးရင်အရင်ပြထားတဲ့ဟာကိုပြန်ကြည့်ရမယ်ကျွန်တော်ဖင်ကောင်းနဲ့ပြခဲ့ပြီးသွားပြီနှစ်ပေါင်း20တန်းရှိတဲ့ကား ordinary နဲ့ပြခဲ့တယ်10နှစ်တန်းရှိတဲ့ကားကျွန်တော်ပြခဲ့တယ်2020လုံးဝဒါ fresh ဖြစ်တဲ့ model ကိုကျွန်တော်ပြတယ် generation က10နှစ် gas ဖြစ်သွားတယ်ကျွန်တော်ပြပေးတယ်အယောင်ဝယ်ပညာရဲ့ထူးခြားချက်ကဒါပဲအယောင်ဝယ်ပညာရဲ့ထူးခြားချက်ကဒါပဲအဲ့ဒါဘာထူးခြားချက်တည်းဆိုတော့အယောင်ဝယ်ပညာက model နဲ့မဆိုင်ဘူးပညာနဲ့ဆိုင်တာခင်ဗျကြိုက်တဲ့လောက်ဟောင်းလို့ရတယ်ကားတော့ကောင်းကြည့်မှာကြိုက်တဲ့လောက်သိလို့ရတယ်အစ်စ်ကကျွန်တော်တို့ doesn't matter ကျွန်တော်တို့အရေးမကြီးဘူးအစ်စ်လာဝယ်တာလည်းပြဿနာမဟုတ်ဘူးမင်းရှယ် second ဝယ်တာကားအကောင့်မဲ့ယူမှာအကောင့်မဲ့ယူမှာဟုတ်လားအဲ့တော့မင်းအစ်စ်တွေဟောင်းနေမပြောနဲ့ငါတို့အကောင့်မဲ့ယူမှာဆန်နေလုံးရတဲ့နေ့20ကလည်းငါတို့အကောင့်မဝယ်မှာကောင်းမကောင်းမဝယ်မရဘူးဝယ်ဘူးလုံးရတဲ့ဆန်နေ့ကလည်းအကောင့်မယူမှာရအောင်မလို့ရအောင်